ဟုတ်ပြီဒီတစ်ခါမြောက်ဝင်မယ်အကြောင်းအရာလေးကကြတော့နောက်ခံဝါးတဲ့နေလေးပေါ့နော်အခုဆိုဒီမှာလူကပြေးနေတယ်နောက်ခံကြီးဟာဒီတိုင်းရှင်းရှင်းလင်းလင်းရှိနေတဲ့အတွက်လူပြေးနေတယ်ပေါ့နော်အရှင်ဟာပုံမူတိတာပုံမရှိဘူးပေါ့ဒါကြောင့်ဒါလေးကိုသူကပြေးနေတဲ့အတိုင်းစပိနဲ့နော်ပြေးနေတဲ့စပိနဲ့နောက်ခံလေးဟာတော့ဆိုရေးရေးပြီးကြံခဲ့တယ်ပေါ့နော်အဲ့ဒီပုံစံလေးလုပ်ဖို့အတွက်
ပြီးဆက်လက်တူးပေါ့နော်မာဝေးဆက်လက်ရှင်တူးနဲ့တောင်းလဲရပါတယ်မာဝေးဆက်လက်ရှင်တူးလဲရတယ်ဒီတူးမဆိုရရနော်အလွယ်ဆုံးတော့မာဝေးဆက်လက်ရှင်တူးကိုယူပြီးတော့ဆက်လက်အုပ်လိုက်မယ်အုပ်ပြီးတော့ရင်အဝေးဒီကနေပြူကြရဘူးဟုတ်ပြီ quick selection တူးလေးနဲ့လေးတော့ပုံစံလေးမှတ်လိုက်မယ်လေးတော့ပုံစံလေးမှတ်ပြီးသွားရင်ဒီမှာဆိုရင်လူရဲ့ရှိတ်ကလေးကိုပဲရပါမယ်နော်အဲ့တော့လူလာလေးတွေရှိတယ်ဆိုရင်ထက်တိုးပြီးမှတ်ပါတော့ကီဘုတ်ကနေပြီးတော့ရှစ်ကိုဖိလိုက်ရှစ်က acceleration လောက်လာနော်ကိုမှတ်ချင်တာလေးတွေကိုထက်ပြီးတော့ပအောင်ထက်ထည့်တာပေါ့ဘောဖနဲ့လေးကြံခဲ့လို့နော်ဒီမှာချစ်ဖနောက်လေးကြံခဲ့တယ်ရှစ်ကိုဖိ plus sign လေးပေါ်လာရင်ကိုမှတ်ချင်တဲ့နေရာကို၄တောင်လေးဆွဲလိုက်များသွားရင်တော့ရှစ်မဖိနိုင်တော့ဒီမှာလောစင်က sဆက်စတွေ့တူးဖြစ်နေတယ်တော့เนาะညောမှာပါเนาะဟုတ်ပြီဒီပုံလေးရသွားပြီဆိုရင်မလုပ်မလဲဆိုတော့ဒီ background ပုံကနေပြီးတော့ဒီပုံကိုတော့ဖျက်ချလိုက်မယ်ဒီမှာဒီပြေးနေတဲ့လူကိုဖျက်လိုက်မယ် right click ထောက်ပြီးတော့ရင် free နဲ့လည်းရတယ် content area free လည်းရတယ် content area free တုံးကြည့်လိုက်အဲ့ဒါကျတော့ဘာဖြစ်သွားလဲဆိုတော့ content area ဖေးသုံးတာကျတော့ဒီကမူရင်းပုံကနေပြီးတော့ဒီလူပုံထွက်လာတယ်ဗျာဒီ background ကိုမှိတ်ကြည့်လိုက်တော့နော်လူပုံစံနဲ့ဘာဖြစ်သွားလဲဆိုတော့သူ့ကိုနေရာတစ်ခုယူပြီးတော့လူနေရာကိုဒီ background မှာရှိတဲ့အရာတွေစားထိုးသွားရယ်နော်ပြတ်တော့ပြတ်သွားတယ်ပေါ့အဲ့လိုသုံးလဲရတယ်နော် control set နဲ့ကျတော့နောက်ပြန်ဆုပ်ပြမယ်ဟုတ်ပြီ right click နှိပ်မယ်ဖေးကိုနေမယ်ဖေးရီယာကွန်တန့်အေရီယာโอเคနဲ့ထွက်လိုက်ဒါဆိုရင်ဒီမှာနောက်တဲ့ဘက်ကိုဖတ်တလာကိုကြည့်ရမယ်နော်ဒီဆက်လက်ထဲကိုအော်တိုဖေးဝါမလားအဲ့ဒါပြတ်သွားပြီနော်ပြတ်သွားပြီဆိုမှကျွန်တော်တို့ရဲ့ပွားထားတဲ့ပုံကိုပြန်ဖွင့်လိုက်ပွားထားတဲ့ပုံကနေဘာကိုယူမှလဲဆိုတော့ဒီလူပုံလေးကိုယူမှပွားကြတော့လူကိုဖြတ်တယ် background ကိုယူတယ်ပေါ့ဒီပွားထားတဲ့ပုံကိုကြတော့လူကိုယူပြီးတော့ background ကိုဖြတ်မယ်ဒါကြောင့် select ကို inbox ရိုက်မယ်နော် keyboard ကလုတ်ချင်ရင်တော့ control shift အရင်ပေါ့အဲ့ဒီချိန်မှာ keyboard က delete ကိုနှိပ်လိုက်ပြီးတော့ရင် select ဖြုတ်လိုက်ပေါ့ select ဖြုတ်ပြီးတော့ရင်ဒါကလူရဲ့ layer ဖြစ်သွားတယ်နော်ဒါကကျတော့နောက်ခံ layer ဖြစ်သွားတယ်ဒါဆိုခုလုံးမှာနောက်ခံ layer နောက်ခံ layer ကိုနှိပ်ပြီးသွားပြီဆိုရင်ဘာသုံးမလဲဆိုတော့ filter တွေကဖိတာဂလရီရောဝင်မယ်ပက်ပလာကိုသုံးမယ်ပက်ပလာကိုသုံးမယ်နော်ဟုတ်ပြီတစ်ခုပြီးသွားပြီကျွန်တော်နောက်တစ်ခုဆက်လုပ်မယ update တင်ဖြစ်နေရတော့စက်ကတော့နည်းနည်းတော့လေးတယ်ပေါ့နော်ဒီကောင်ကြီးတော့ရတော့ဒီ separate tempo လေးနည်းနည်းတော့တင်မယ်ခဏဆောင်မယ်ဒါဆိုနောက်ခံကြီးဝါးဝိုင်းဒါကိုဝါးရင်တော့ပေါ့နောက်ခံ motion ပေါ့နော် motion ပလာတော့တုံးထားတော့
နောက်ခံပြောမယ်ဆိုလူပြီးတဲ့နောက်မှာကြံခဲ့တယ်လို့ထင်ရပါတယ်နော်ဒီမှာကိုလူတလောက်ပေါ့ကိုလူတလောက်ချိန်ထားပြီပြီးသွားပြီဆိုရင်တော့โอเคပေါ့အဲ့ဒါဒီလိုလေးရသွားလိမ့်မယ်နော်ဟုတ်ပြီအဲ့ဒါဒီပုံလေးကိုလည်းကိုယ့်အကူလေ့ကျင့်ကြည့်ပါမရတာရှိရင်မေးပါအဲ့ဒါတစုံတရာအကျိုးရှိမယ်လို့ထင်ပါတယ်အဲ့ဒါဒီဗီဒီယိုဖန်လေးကတစုံတရာအကျိုးရှိတယ်ဆိုရင် like and share လေးလုပ်လို့ရပါတယ်လွတ်လပ်စွာမျှဝေနိုင်ပါတယ်လွတ်လပ်စွာ download ဆွဲလို့ရတယ်ချက်ချာလုပ်လို့ရပါတယ်နော်ကက်တဲ့ထားတာမရှိပါဘူးကျွန်တော်ရဲ့ဗီဒီယိုဖန်လေးနဲ့ပတ်သက်ပြီးတော့နော်